没奥兰达，亏得苦，巴黎背的，白跑你教的，白路深夜的，白路人单杀的，就英格兰超白米的，哎老秀马高级奥丹加你的，路人们比大吉奥丘你大哥，阿那边等不见了表呢。行了，没有他帮他提高那个得来嘛，没有现在他帮心没有见到表呢。嗨，阿龙妹妹，老板怎么样？今天闹生意啊，昨天呢，我听说比起来呢，哎呦，今天估计也没比你好了，把这片没收了。第一，就那拉小米的青年的耶，那么就那路一开比带不的青年，有新片他的比如翻译不呢？那时候嘛，就那路第一过些嘞，比如这样片吧呢。OK， 头先台面就那路人手，第一这个店呢，第一天都不能不落到几了呢。哎，哥的个，事情哪个了？ညီမနိုင်ငံကနေနိုင်ငံကူးလက်မှတ်အလဲပတ်ဗီဇာ PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်မှုတွေကိုပါမဖြစ်မနေတားဆီးမယ်ဆိုပြီးစစ်ကောင်စီကပြောလာပြန်တယ်လို့ပြည်ပလုပ်ကင်အေဂျင်စီတာဝန်ရှိသူတူကပြောပါတယ်ဇူလိုင်လ6ရက်နေ့ကပဲအကြံဖတ်စစ်ကောင်စီရဲ့အလုပ်သမားဝင်ကြီးညင်အောင်ဆိုသူနဲ့မြမပြည်ပအလုပ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌအပါအဝင်အေဂျင်စီတွေနဲ့ရန်ကုန်မှာတွေ့ဆုံတဲ့အချိန်ပြောဆိုလာတာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီအကြံဖတ်စစ်ကောင်စီရဲ့ဝင်ကြီးညင်အောင်ဆိုတဲ့သူပြောသွားတာကမြန်မာနိုင်ငံကနေနိုင်ငံကူးလက်မှတ်အလဲပတ်ဗီဇာ PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်နေတာတွေကိုရအောင်ပိတ်ပစ်မယ်လို့ပြောတဲ့အပြင်ဟွန်ဒီငွေလွှဲတွေကိုလည်းရအောင်နှိမ်နှင်းပစ်မယ်ဆိုပြီးတော့ပါပြောသွားတယ်လို့ပြည်ပလုပ်ကင်အေဂျင်စီတာဝန်ရှိသူကပြောထားပါတယ်။ဒါဆီလူနော်ပြည်ပလုပ်ကင်အေဂျင်စီတွေကိုလည်းအလုပ်သမားစေလို့ယုံနေမဟုတ်ပဲပြည်ပရောက်အလုပ်သမားတွေစီကနေမြန်မာနိုင်ငံအတွင်းဝင်ငွေ25ရာခိုင်နှုန်းပြန်လည်လွှဲပို့ရေးအတွက်ကိုပါတခါတဲ့အလုပ်သမားတွေနဲ့စာချုပ်ချုပ်ပြီးတေချာချက်မှတ်ဆောင်ရွက်ကြရမယ်ဆိုပြီးတော့လေ PRP ပြောဆိုသွားသေးတယ်လို့ပြည်ပလုပ်ကိုင်းအေဂျင်စီတာဝန်ရှိသူတူကပြောထားပါတယ်မြန်မာနိုင်ငံမှာအချမ်းဖတ်စစ်ကောင်စီကအသက်23နှစ်ကနေ32နှစ်အတွင်းအမျိုးသားတွေအလုံးကိုပြည်ပအလုပ်အကိုင်းနိုင်ငံကူးလက်မှတ် PJ နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကိုင်းခွင့်မပြုဘဲပိတ်ပင်ထားရကနေအခုတခါမှနောက်ထပ်အလဲဗီဇာ PV နဲ့အလုပ်တွားလုပ်မဲ့လူငယ်လူရွယ်တွေကိုပါထပ်မံတားဆီးဖို့လွတ်လာတာဖြစ်တယ်လို့သိရပါတယ်ခင်ဗျကဲနော်အလဲပတ်နဲ့တော့တွားခွင့်မပြုတော့ဘူးနော်တော်တော်လေးအခြေအနေဆိုးတယ်နော်အဲ့တော့ဒီသူတို့ဒီနိုင်ငံခြားမှာရှိတဲ့လူတွေလှုပ်အားခရ25ရာခိုင်နှုန်းသူကလိုချင်သေးတယ်ပေါ့နော်25ရာခိုင်ဆိုတာနေတာမဟုတ်ဘူးနော်လေးပုံတစ်ပုံပေါ့နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဒီထိုင်းနိုင်ငံမှာလည်းစနားပြတာကြီးအများကြီးဖြစ်နေတာပေါ့နော်အဲ့တော့သူတို့ဒီ25ရာခိုင်နှုန်းကိုရမ်းလိုချင်နေကြတာပေါ့နော်ပြည်သူတွေချွေးနေစားတွေကနေပြီးရင်မလုပ်မလဲအဲ့ပြည်သူချေးချေးတက်တဲ့ဒီလက်နက်တွေဝယ်မဲ့ငွေတွေပေါ့နော်သူတို့ပြန်လုပ်မှာပေါ့နော်အဲ့တော့တော်တော်လေးအခြေအနေဆိုးပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်တရေကိုထပ်ကြည့်လောက်နော်အချမ်းပတ်စစ်ကောင်စီရဲ့ဝင်ကြီးဌာနတွေနဲ့ဦးစီးဌာနတွေရဲ့လျှို့ဝှက်အမိန့်တွေညွှန်ကြားချက်တွေဟာခက်တဲ့မီဒီယာမှာ Viber Group ကနေတဆင့်ပေါက်ကြားခဲ့တယ်ဆိုပြီး Viber အသုံးပြုသတင်းပေးဖို့ဒါတွေကိုပါလုံးဝမပြုလုပ်ကြဘို့အချမ်းပတ်စစ်ကောင်စီရဲ့ပြည်ထရေးဝင်ကြီးရာပြည့်စိုးသူကအမိန့်ပေးလိုက်ပြန်တယ်လို့ပြည်ထရေးသတင်းရှင်းမြစ်ကရန်ကုန်ခက်တဲ့ကိုပြောပါတယ်အဲ့ဒီလိုစစ်ကောင်စီရဲ့လျှို့ဝှက်အမိန့်ညွှန်ကြားချက်တွေဟာအထူးသဖြင့်ခက်တဲ့မီဒီယာစီမပေါက်ကြားနေတာကိုလုံးဝရပ်တန့်ရမယ်ဆိုပြီးတော့ကိုအဲ့ဒီပြည်ထရေးဝင်ကြီးရာပြည့်ဆိုသူကပြောသွားတာဖြစ်တယ်လို့ပြည်ထရေးသတင်းရှင်းမြစ်ကပြောထားပါတယ်လက်ရှိစစ်ကောင်စီရဲ့ဝင်ကြီးဌာနတွေနဲ့ဦးစီးဌာနတွေမှာအရေးကြီးတဲ့ကိစ္စတွေပြို့ဝတ်တင်တာတွေကိုအပိုင်းလိုက်ခွဲကြပြီးညွှန်ကြားဖို့နဲ့သတင်းနဲ့စာရွက်စာတမ်းတွေရဲ့လုံခြုံရေးကြိုးပမ်းမှုမရှိအောင် Viber ကပေးပို့ဓာတ်တွေကိုပါလုံးဝမလုပ်တော့နဲ့ဆိုပြီးပြောသွားတယ်အပြင်ဒါတွေကိုတာဝန်ရှိတဲ့သူအစင်စင်ကလက်ကျက်မဲ့ရမယ်ဆိုပြီးတော့ပါပြည်ထရေးဝင်ကြီးရာပြည့်ဆိုသူကတောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့အစည်းအဝေးအတွင်ပြောသွားတာဖြစ်တယ်လို့ပြည်ထရေးသတင်းရင်းမြစ်ကရန်ကုန်ခက်တက်ကိုပြောထားပါတယ်။မကြသေးခင်ကလည်းအကြံပေးစေကောင်းဆောင်မင်းအွန်လိုင်းကပါသူတို့ရဲ့ဝင်ကြီးဌာနတွေအတွင်ကလျှို့ဝှက်ချက်တွေပေါက်ကြားအောင်လုပ်တဲ့သူတွေကိုဖော်ထုတ်အရေးယူရမယ်ဆိုပြီးတော့ပါအစေကောင်းစီအစည်းအဝေးမှာထုတ်ဖော်ပြောဆိုသွားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကအကြံဖက်စစ်ကောင်စီရဲ့ရှေ့မြောက်တိုင်းစစ်ဌာနချုပ်ကနေလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတဲ့အတွက်လာရှိုးမြို့နယ်ပြည်သူတွေစစ်ဘေးရှောင်ဖို့ကြိုးစားနေကြတာဟာကားတွေရာပေါင်းများစွာပိတ်မိနေကြတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါရယ်ဇူလိုင်လ9ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာလာရှိုးမြို့ကအကြံဖက်စစ်ကောင်စီရဲ့ခမရ900တရင်ကို MNDAA ဦးဆောင်တဲ့မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီရဲ့အရှိန်မြောင်တိုက်စစ်တပ်နာချုပ်ဝင်းထဲကနေလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေခဲ့တယ်ဆိုပါတယ်။အဲ့ဒီနောက်ဒီကနေ့ဇူလိုင်လ10ရက်နေ့မနက်ပိုင်းမှာဒေါ်လာရှုမြို့ပေါ်ကပြည်သူအများစုဟာစစ်ဘေးရှောင်ဖို့အတွက်ကားတွေနဲ့
မြို့ကနေထွက်ခွာဖို့ကြိုးစားနေကြရမှာမြို့အထွက်မှာပဲကားတွေရာနဲ့ချီပိတ်မိနေကြတယ်လို့ဒေသခံပြည်သူတွေကပြောပါတယ်လက်ရှိလာရှုံမြို့မှာရှိတဲ့ပြည်သူ60ရာခိုင်နှုန်းကျော်လောက်ကမြို့ကိုစုတ်ခွာပြီးထွက်သွားကြတယ်လို့40ရာခိုင်နှုန်းလောက်ကတော့ကျန်နေသေးတယ်လို့လာရှုံမြို့နေပြည်သူတို့ကပြောထားပါသေးတယ်ခင်ဗျကဲနော်ဒါလာရှုံမြို့အခြေအနေပေါ့နော်အဲ့တော့လာရှုံမြို့မှာပြည်သူတွေကိုယ်တိုင်ပေါ့နော်ဘယ်လိုမျိုးခံစားနေရလဲဘယ်လိုမျိုးစစ်ရှောင်နေရလဲဆိုတာတော့ပြီးတော့ဗီဒီယိုဖိုင်တော့ကြည့်လာအောင်နော်ဒီကနလာပိုင်း2024ရှိရပြန်လာဒီကနေ့ပေါ့နော်ဒီကနေ့အခြေအနေပေါ့ဗျာစစ်ရှောင်နေစစ်ရှောင်နေဖေဖို့ပေါ့တင်တာစစ်ရှောင်နေအတီးဒီနေရက်ကိုစွန့်ခွာနေကြတာမြို့တွင်းမှာပဲရှိသေးကားတွေကတန်းစီနေကြလိုက်တာဗျာကြည့်ကြပါဦးမြို့တွင်းမှာအရှုမီဒီယာကြီးပါဗျာကြည့်ကြပါဦးဗျာကားတွေတန်းစီနေတာအရှုမီဒီယာကြီးပါမနေ့9နိုင်တော့ကမြို့တွင်းမှာတန်းစီနေတာခုချိန်ဒီရွေကိုမရွေတွေကားတွေကြည့်ပါဦးဟုတ်9နိုင်တော့ပဲတန်းစီနေတာကြည့်ကြပါဦးเนี่ยพี่เนี่ยเสร็จแล้วอ่ะจริงๆแล้วตะนิดหลานี่อ่ะแต่โอเคต้อได้มาอูจูต้อโตไล่ตาคือนอกตะนิดหลานี่มันเนี่ยยောက်ลาไอ้เปียไม่ยောက်ได้หูลูกต้อได้มาไว้ชื่อดีดิไล่ลิตက်ลาลูกกูกูมันว่าอารมณ์แล้วตริยานี่บาบี้ลูกเนาะที่ต้องมาจนไม่ชื่อแล้วเนี่ยสินอกตะตานี่จะลามาทีอะตัว2นายกวยเปีย2นายกวยอะตัวเปีย5นายท่านกงอลุงซุงกลั้นกงตะบัดมองอ่ะအဲ့မှာတော့ဒီမှာသွားတော့နှစ်ညရရတယ်အပြန်လေးညအေးညခုနည်းညအေးပြီးတော့ရှေ့ရမြောက်တဲ့နေ့ပေါ့ဒီနေ့မဟုတ်ကျွန်တော်တော့ရရနေရှေ့မှာကားတွေနှစ်နေလို့ဆွဲခုလွတ်သွားရပြီတညာလုံးတညာလုံးကားတွေကနှစ်လိုက်ကျောင်းတွေဝိုင်းဝန်းကူညီတွန်းလိုက်အဲ့လိုနေပဲခုသွားလာလို့ဆန်တယ်အိုးအိုးဟိုဒီတိုက်တယ်ပေါ့ဟိုဟိုနော်ဒါလာရှုပ်ပြည်သူတွေရဲ့ဒီခံစားနေရတဲ့ဒုက္ခတွေဖြစ်ပါเนาะတော်တော်ရုံမလဲပါဘူးเนาะဒီလာရှုပ်မျိုးကလည်းဒီမကြခင်မှာမြို့သွေးတိုက်ပွဲဆင်နွှဲမယ်လို့ကြေညာထားပြီးဖြစ်တဲ့အတွက်ပေါ့เนาะဒီမြို့သေးကိုတည်ကြပါပါเนาะရောက်တော့မှာပေါ့เนาะအခုလဲမှာစစ်ကောင်စီကသူတို့ရဲ့ဒီတက်ဝင်းနေရနေပေါ့เนาะအမြောက်တွေနဲ့ထုတ်နေတဲ့ခါကျတော့ပြည်သူတွေမှာပြေးလို့မဖြစ်တော့ဘူးเนาะဟုတ်ပြီကျွန်တော်တို့ရခိုင်ပြည်ရဲ့သတင်းလေးနောက်ဆုံးရသတင်းလေးသွားပြီးကြည့်လာเนาะအာရကဒေတာအတွင်းမှာရှိရဲမြို့သိမ်းတိုက်ပွဲတွေအထဲမှာတန်ရွေးတိုက်ပွဲဟာခက်ခဲတဲ့မြို့သိမ်းတိုက်ပွဲဖြစ်တယ်လို့အာရကတက်တော် AA ကဇူလိုင်လ9ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။တန်ရွေးမြို့သိမ်းတိုက်ပွဲရဲ့စီးရဲအခြေအနေဟာအပြင်းထန်ဆုံးနဲ့အမြင့်ဆုံးအနေအထားကိုရောက်ရှိနေတယ်လို့ဆိုပါတယ်။ AA ကဖန်ဆီးရမယ့်တုံပန်းတရှိုးရဲ့ပြောကြားချက်အရတမ101ကတယင်းစီရင်ဇလုံးဟာတန်ရွေးမြို့စစ်စင်ရေးမှာပါဝင်ခဲ့ကြပြီးတယင်းစီရင်လုံးချိန်မုံခံခဲ့ရတယ်လို့ဆိုပါတယ်။စက်ကောင်စီကတယင်း15ယင်းလောက်နဲ့ခုခံတိုက်ခိုက်နေတဲ့ကြားတွေက AA ဟာတန်ရွေးမြို့အခြေဆိုင်ခမာရ566တယင်းကိုဇွန်လ29ရက်နေ့ညနေပိုင်းမှာသိမ်းပိုက်ရရှိခဲ့ပြီးတန်ရွေးမြို့အနေဝန်ကျင်ကစစ်ကောင်စီတပ်စခန်းတွေကိုလည်းသိမ်းပိုက်ရရှိထားပြီလို့ဆိုထားပါတယ်။ခမာရ566ကိုလက်လွတ်လိုက်ရတဲ့နောက်ပိုင်းမှာစစ်ကောင်စီတပ်ဟာတန်ရွေးလေစိတ်အတွင်လေစိတ်အနီးအနားအဆောက်အဦတွေ၊နာမည်ကြီးဟိုတယ်တွေနဲ့ဒီဖြူကုန်းမှာရှိတဲ့သုံးထပ်တိုက်တစ်ခုကနေခုခံစစ်တွေကိုဆင်နွှဲခဲ့တယ်လို့ဆိုပါတယ်။ AA ဟာစစ်ကောင်စီအင်အား100လောက်နဲ့ခုခံနေတဲ့သုံးထပ်တိုက်ရဲ့အနီးအနားဝန်းကျင်ကနေရာတွေကိုဇူလိုင်လ6ရက်နေ့မနက်ပိုင်းမှာသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။ငပလီမားစင်လေးစိတ်အနီးအနားနဲ့လေးစိတ်အဆောက်အဦတွေအဲ့ဒီအနီးအနားဝန်းကျင်တွေကိုတော့အင်အား400လောက်နဲ့စစ်ကောင်စီကခုခံစစ်ဆင်နွှဲနေတဲ့နေရာတွေအလုံးကိုဇူလိုင်လ5ရက်နေ့မနက်6နာရီအချိန်လောက်မှာအပိတ်သက်ပိုက်ရရှိခဲ့ပြီးငပလီမားစင်လေးစိတ်ကိုထိမ့်သိမ်းထားနိုင်ပြီဖြစ်တယ်လို့လည်းထောက်ပြန်ချက်မှာဖော်ပြထားပါတယ်။တန်ရွေးဒေတာအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာကျန်းသူအလောင်း400ကျော်လက်နက်ခင်းရန်အများအပြားတွေကိုလည်းသိမ်းပိုက်ရရှိခဲ့ပြီးသိမ်းပိုက်ရမိတဲ့ကျန်းသူအလောင်းတွေကိုတော့အာရခတက်တော်ကကောင်းမွန်စွာမြေမြုပ်ကြိုးပေးခဲ့တယ်လို့ဆိုပါတယ်ခင်။မန္တောဒေတာအတွင်းကစစ်ကောင်စီရဲ့လက်ကျန်စခန်းတွေဖြစ်ကြတဲ့နာခခ5မြို့သူကြီးစခန်းနဲ့တခြားသောစခန်းတွေကိုအရခတက်တော်ကမိုးတွင်ထိုးစစ်အဖြစ်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဇူလိုင်လ9ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။မောင်နှော၄မိုင်အခြေဆိုင်နာခခနှင့်နေချာဆောက်တက်စခန်းကိုဇူလိုင်လ6ရက်နေ့နေ့လယ်တနားရီကျော်အချိန်လောက်မှာအရခတက်တော်ကသိမ်းပိုက်ခဲ့တာဖြစ်ပါတယ်။အဲဒီနာခခနှစ်ကရန်သူအလောင်း350ကျော်လက်နက်ခေရန်နဲ့စေတုံးဆောင်ပစ္စည်းအများအပြားတွေကိုလည်းသိမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။နာခခနှစ်မှာစစ်ကောင်စီရဲ့စကခါဆက်ခွန်လက်အောက်ခံတယင်းတွေကစူပေါင်းခုခံတိုက်ခိုက်ခဲ့ကြပေမဲ့အေးအေးရဲ့ထိုးစစ်အောင်မှာမရှုမလကြာဆောင်ခဲ့ကြရတာဖြစ်ပါတယ်။
လက်ရှိမောင်နှံမြို့သိမ်းတပ်ဖွဲ့ဟာအထူးပြင်းထန်နေပြီးတော့အာရခတပ်တော်ကတပ်ဖွဲ့ဝင်တွေဟာမြို့ရဲကိုထိုးဖောက်ဝင်ရောက်နေကြပြီလေဖြစ်ပါတယ်။ပုံနာကျောင်းမြို့နယ်ကခမောင်းတော်ကြီးရွာနဲ့ပေါတော်မြို့နယ်ကကြီးရွာ၄ရွာကိုစစ်ကောင်စီကဒရုန်းနဲ့ပုံကျဲတိုက်ခတ်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။ပုံနာကျောင်းမြို့နယ်တောင်ဘက်စစ်တွေရွှေမန်းကန်စေကန်တစ်ဖက်တစ်ချက်မှာရှိတဲ့ခမောင်းတော်ကြီးရွာကိုတိုက်ပွဲဖြစ်ပွားတာမျိုးတစ်စုံတရာလည်းမရှိဘဲနဲ့စစ်ကောင်စီကဒရုန်းနဲ့နှစ်ရက်ဆက်တိုက်ပုံကျဲတိုက်ခတ်ခဲ့တယ်လို့သိရပါတယ်။စစ်တွေအခြေစိုက်စစ်ကောင်စီတပ်တွေကအဲ့ဒီတိုက်ခတ်မှုတွေကိုပြုလုပ်ခဲ့ကြတာဖြစ်ပြီးဇွန်လ5ရက်နေ့နဲ့4ရက်နေ့တွေမှာနှစ်ကြိမ်တိုင်ခမောင်းတော်ကြီးရွာကိုဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ခမောင်းတော်ကြီးရွာဟာ2023ခုနှစ်ဒီဇင်ဘာလ3ရက်နေ့ကစစ်ကောင်စီတပ်ကတရွာလုံးကိုမီးရှို့ခဲ့တဲ့ရေးရုံပြင်ကြီးရွာအနီးနားမှာတည်ရှိပြီးတော့အဲ့ဒီဖြစ်စဉ်အတွင်းမှာလည်းခမောင်းတော်ကြီးရွာကနေအိမ်16လုံးဟာလည်းမီးရှို့ခံခဲ့ရပါတယ်။ဒီဖြစ်စဉ်ဖြစ်ပွားပြီးကတည်းကရွာသားတွေဟာရွာကနေထွက်ပြေးတိမ်းရှောင်ခဲ့ကြတာလည်းဖြစ်ပါတယ်။အဲ့ဒီလိုပဲစစ်တွေမျိုးအရှိတ်15မိုင်လောက်အကွာမှာတည်ရှိခဲ့ပေါတော်မြို့နယ်ကကြီးရွာ၄ရွာဖြစ်တဲ့တဝင်းဆောင်ကြီးရွာကိုဘုံ၅လုံး၊ပြိုင်းတော်ကြီးရွာကိုဘုံ၁၀လုံး၊မင်းတဲနဲ့တေးခုံကြီးရွာတို့ကိုဘုံ၈လုံးစီစစ်ကောင်စီတပ်ကလေကြောင်းကနေဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့နေအိမ်တွေထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့သိရပါဗျ။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတာတော့ရခိုင်သတင်းတွေပေါ့နော်။နောက်ဆုံးရသတင်းတွေဖြစ်ပါတယ်နော်။အဲတော့ဒီရထိုးစီကတော့ကြောက်စရာပေါ့နော်။တစ်ခုတစ်ခုတိန်တာပေါ့နော်။ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဗောနော်ကျွန်တော်တို့ဒီအခု share လေးပြောထားတယ်ဗောနော်ဘာသာစုံဂုံလူကြတယ်မဲအွန်လိုင်းအကြောင်းဗောနော်ဘယ်လိုမျိုး date ဖိုက်ထားလဲဆိုတော့ချက်သွားကြည့်လာဗောနော်ပိုရိကန်ကစစ်ရေးရထောက်ပံ့ပေးဖို့ကတော့လုံးဝမရှိဘူးဗျဟုတ်ကဲ့ဒါရီအာတာသွားတာတော့တရုတ်ပဲတရုတ်ကသူ့ဘေးမှာရှိတဲ့နိုင်ငံကိုသူ့လိုချင်တဲ့ပုံစံရွှေ့ခွင့်ရသွားတာပဲဗျတရုတ်ကမြန်မာနိုင်ငံဘေးမှာကတ်ပြီးတော့စည်ရေးလေးကျင်လိုက်တယ်ပစ္စည်းတွေပေးလိုက်တယ်ပေါ့ဗျာဘာဖြစ်လို့လဲဆိုတော့ပိုကောင်ကမာဖီးယားလေးဘုံမဲအောင်လှိုင်ကသူကကြားဖြန့်ရဲ့ဒရိုက်တာကြားဖြန့်ဒရိုက်တာရဲ့เนาะเนาะကြားဖြန့်ကလည်းကျွန်တော်ကကြားဖြန့်လို့မသိဘူးရှာဖြန့်ကျွန်တော်ရှာဖြန့်ဆိုတရုတ်တွေပြောလို့ကျွန်တော်ဗမာလိုဘာသာမူရင်းပြုပေးတာကြားဖြန့်လို့ဟုတ်ကဲ့ဆရာဒီအားရအဓိပ္ပာယ်ကတကယ်ပါလေကျပ်ပြန့်ဆိုတာကဗျာအွန်လိုင်းပေါ်တွင်စီးပွားရှာသူလို့လဲဘာသာပြန်ဟုတ်ကဲ့ဆိုတော့ပေးခြင်းနဲ့ message ကတော့မင်းအွန်လိုင်းဟာကျပ်ပြန့်ဒရိုက်တာဗျာဒါကိုတရုတ်ပြည်ကလူတန်းပေါင်းများစွာကြီးသူတို့ platform ကနေနေ့စဉ်ထုတ်လွှင့်ပြီးသူတို့တရုတ်လူမျိုးတွေတေခဲ့တယ်နော်မတရားပြုခြင်းခံရတယ်ဘာလို့ကောင်းကြီးဖြစ်နေတာဒါကြောင့်ဗန်တောင်းညီလာကန်190ပြည်နေဦးသိန်းစေဗန်တောင်းလည်းတခါမှမဖတ်ဘူးဟုတ်ဗန်တောင်းအကြောင်းလည်းတလုံးမှမသိတဲ့လားဗန်တောင်းနဲ့ပတ်သက်လို့အသေးစိတ်တမိုင်းနောက်ကန်အချက်လက်သွားမေးရင်လေအဲ့ဒီဦးသိန်းစေဘိုသိန်းစေတလုံးမှနားမလဲတဲ့ကောင်တရုတ်ကခေါ်ရတာဘာဆိုမင်းအောင်လိုက်တဲ့ရုပ်ပြည်သူတယောက်မှလက်မခံဘူးခင်ဗျာရှီချင်းပင်ညံ့မလားဗျာလူဦးရေတန်ပေါင်း1500ကိုအုပ်ချုပ်ထားတာဗျာမြန်မာပြည်ကတရုတ်ပြည်မြို့ကြီးတမြို့စာရဲ့လူဦးရေလောက်တောင်မှမရှိတာကိုစာမေးပွဲကိုးပါတာကြတဲ့ကောင်အုပ်ချုပ်နေစီးပွားရေးစာမေးပွဲကြတယ်ဗျာလူလူကြီးစာမေးပွဲကြတယ်ဗျာကျမ်းမာရေးစာမေးပွဲကြတယ်ဗျာကျွန်တော်ပြောနေတာအရင်ရှင်းတယ်လမ်းမဆက်သွေးကြီးစာမေးပွဲကြရတယ်ဗျာနိုင်ငံတကာဆက်ဆံရေးစာမေးပွဲကြရတယ်ဗျာဟာအကုန်လုံးကြနေတယ်ဗျာဒီကောင်ကအကုန်လုံးကြနေတဲ့ကောင်နဲ့ဒီတိုင်းပြည်ကြီးကိုဂုံတူးထွက်မယ်လို့စဉ်းစားနေတာလူတန်းစားနှမျိုးပဲရှိတယ်အဲ့ဒါကမင်းအောင်လှိုင်ကိုထောက်ခံနေတဲ့မီဒီယာတွေနဲ့မဘာသာပဲရှိကျွန်တော်တို့ကလည်းစကားပြောရင်ဗမာပြည်ရဲ့ပြဿနာကဘာနဲ့သွားတူလဲဆိုတော့ဖောင်စည်းရေခတ်ဖြစ်နေတယ်။เนาะဆိုတော့ဖောင်စစည်းတဲ့ရေမပါလာလို့ညာပြောကျင်တာအဲ့ဖောင်စည်းရေကကောင်းနေကပောက်ပန်း40ပြောကြအောင်အဲ့ဘုံကြီးเจ้าမှာမဲဘုံနေအတူလေးလုံးနေကျွန်တော်အကုန်ပေါ်ပြခဲ့တာဆိုတော့ဒါကို
ကဘာပေါ်မှာဘယ်ရွေးကောက်ပွဲကဆရာဦးသိန်းထွန်းစံတန်ရှင်းတယ်လို့ဆရာဦးသိန်းဆိုထွန်းစံတရားရခိုင်နှုတ်လက်ခံနိုင်လို့လေဟုတ်ကဲ့အထက်ကမကြည့်ပဲနဲ့နော်မတရားလုပ်လိုက်တာတွေဒုံစန်းစုကြီးတည်ခြင်းတိမဲ့ဦးဝင်းမြစ်တည်ခြင်းမတိမဲ့ဗျာအောက်မှာကိုယ့်ရဲ့စန္ဒာဂတိနဲ့နော်လုပ်လိုက်တာတွေလေရှိတာပေါ့ဒါကလည်းကျွန်တော်တို့ဖော်ပြခဲ့ဒါတော့မတရားဘူး ဒီချင်းနေတွေကိုတာဝန်ယူတာဝန်ခံပြီးဖြည့်ရှင်းဖို့ပဲကျွန်တော်တို့ပြောတယ်မဖြည့်ရှင်းရင်ဘုံတလုံးကိုမီးကင်ထားသလိုပောက်ကွဲလိမ့်မယ်လို့ကျွန်တော်အချိန်ချင်းလွှင့်နေတာပဲဗျာဆိုတော့ကဘာကြီးတစ်ခုလုံးကဘယ်ရွေးကောက်ပွဲမှမတမာဘူးဒါပေမဲ့တာဝန်ခံမှုဒါလျင်ဒါကိုဖြည့်ရှင်းရတာလေဆိုလိုချင်တာကအန်အေဒီရဲ့ပြဿနာကလမ်းဘေးကတခိုးတွေကြိုးတွေဖားတယ်ဖားကောင်းနေ အကုန်လုံးကဆယ်လီတွေဖြစ်သွားတာဗျာဆယ်လီပြောတာအကုန်လိုက်လို့တော်စုပါလိုက်လို့ပြီအကုန်ကွမ်းသွားတာဗျာဆိုတော့ဟုတ်ပြီဒါလဲကျွန်တော်အမှန်နေပဲပြောနေတယ်တောက်ပတူကဟွန်းဂရန်ဒီဝရန်တီပေးမှာလေတဲ့အဲ့လိုတော့လုပ်လို့မရမြန်မာနိုင်ငံအတူပြီဝင်မှုအရန်ခက်တယ်တဲ့ဘာလို့ဆိုနိုင်ငံကြီးနှစ်ခုကြားမှာတဲ့ဟိုဘက်ကပြန်လာမဲ့ pressure လဲအရန်ကြီးမယ်တဲ့အင်းတေုံနဲ့အိန္ဒိယကြားဆိုတော့ဆိုတော့အတူပြီဝင်ယုံနဲ့အတူပြီရဲ့အားနေချက်က ဝင်ပြီးတော့ဆော့ဖက်တာပဲရှိတယ်မထူထောင်ပေးခဲ့ဘူးဗျအိုင်ရီကော့စ်လေဒါကျွန်တော်တို့မျက်မြင်လေလစ်ပြားလေရိုက်လုတ်ခဲ့ကြတာပဲကော့စ်ဘူးလေလုတ်ခဲ့ကြမထူထောင်ပေးခဲ့ဘူးဆိုတော့ခုနကာနယ်ရန်ဒီကကျွန်တော်ဘာပြောလဲဆိုတော့ဒီနေ့အမေရိကန်ဒေါ်လာ1380ရှိတယ် နော်ဆိုလိုချင်တာဒီဘတ်ဂျက်လည်းမရှိဘူးမရှိတော့အမေရိကန်ဘာပြန်ကစားနေလဲဆိုတော့ငါတို့ကမင်းတို့မေတ္တာထားပါတယ်စာနာပါတယ်ထောက်ထားပါတယ်လူသားအရင်းမြစ်ဆိုင်ရာကိုတော့ငါတို့ကူညီပါမယ်ဘာလို့ဆိုအမေရိကန်ကတက်လက်ပြီးတရုတ်ကသုံးလက်ပြီးမယ်လေညောက်ကိုရီးယားလေးလက်ပြီးမယ်ရုရှားကငါးလက်ပြီးမယ်ဆိုတော့အဲ့ဒီတိုင်းပြည်ကအမုတ်ဖြစ်သွားမယ်လေအဖြစ်အချင်းအကြောင်းရင်အမေရိကန်ပေးလို့ငါပေ
ုတော့ဒါအပိုင်းတစ်ပိုင်းပေါ့ဗျာကျွန်တော်ပေးခြင်းနဲ့ message ကသို့တော့ဘိုးမင်းအောင်လှိုင်ကပါလေလို့ကျွန်တော်မေးခြင်းဆိုတော့နိုင်ငံရေးလည်းတလုံးမှမသိ ABCD ကောက်ကောက်မတတ်ဘူးဗျာဒါကျွန်တော်အမှန်တိုင်းပြောတာတကယ်နိုင်ငံရေး theory လည်းမဖတ်ဘူးစစ်အာဏာရှင်ရဲ့ပြဿနာကိုရှင်းပြရင်တဲ့ဦးဆံပိုင်ဘရင်စနဲ့ရွာတကြီးတွေကနေစခဲ့တာကဘာကြီးလူသားဖြစ်တည်မှုမှာအဲ့ဒီရွာတကြီးတွေသူတို့ကိုသူတို့ဘဝင်မြင့်ပြီးတော့ဘရင်နေလောက်ကုန်ကြတာဗျာအဲ့ဒါကိုကျွန်တော်တို့ကဗရေဒရစ်ခက်ကိုရောက်သွားတာအဲ့ဒီဗရေဒရစ်ကိုပြန်တွန်းလှန်ခဲ့တာကကွန်မြူနစ်ဗျာဗရေဒရစ်တွေကကွန်မြူနစ်နဲ့ကြဆုံးခဲ့တာဗျာဆိုတော့ကွန်မြူနစ်ကဒီဟေဂဲရူဘာရူဂါဘတ်တို့အင်ဂျယ်တို့ကာလ်မတ်တို့အဆိုလိုဂျင်နာကဗျာအဲကျွန်တော်ရိုးရိုးရှင်းရှင်းပြောမယ်ဗျာကာမတ်ရဲ့စာအုပ်တွေကျွန်တော်တို့အကုန်ဖတ်လာတာပဲဟီဂေါ်ရဲ့ဒိုင်ယာလက်တစ်လက်တွေ့သရုပ်ပေဒဆန်းစစ်ခြင်းဖတ်လာတာပဲရူဂါဘတ်ရဲ့ဒိုင်ယာလက်တစ်ရဲ့မက်တီရီယယ်လစ်ဇင်တွေဖတ်ဒါကတော့အာနာရှင်ဖြစ်သွားတာဗျဆိုတော့ဒီနေ့ဘုံမင်းအောင်နိုင်ကတကယ်ဘုနာလို့လူသားအကျိုးစီးပွားအကျိုးပြုတဲ့နိုင်ငံကြီးတွေနဲ့ပေါင်းဖက်ဆောင်ရွက်နေတာမဟုတ်တဲ့အတွက်ဘာသာပေါင်းစုံအားလုံးကြနေတာလေစောင့်မေးပွဲကြနေတာလေဒါဆိုရင်ဒီကောက်ကိုစောင့်မေးပွဲအောင်ဘယ်လိုလုပ်ပေးရမလဲလို့ဒီရောက်ကမေးလိုက်လုံလုံကိုမရဘူးဘာဖြစ်လို့လဲဆိုတော့ဘယ်နဲ့တမ်းမှမဖြေဘဲနဲ့ तू ကအထက်တန်းထက်ပြေတယ်ဗျာဆိုလိုချင်တာမင်းအောင်လိုက်မှာနိုင်ငံကြီးဘာမှမရှိစစ်ရေးလည်းဘာမှမရှိလုံခြုံရေးလည်းဘာမှမရှိမင်းအောင်လိုက်မှာတစ်ခုပဲရှိတယ်မိသားစုချမ်းသာကြီးပွားတိုးတက်ရေးနဲ့အခုငပ်ပလီကိုတိုက်နေတာမင်းအောင်လိုက်ဟာငပ်ပလီမှာပိုင်ဆိုင်မှု22% ရှိ။အော်ဟိုနေရော။ရမ်းကြောက်ဖို့ပေါ့။တိုက်
ပလိုက်ကျွန်တော်ကဒီလိုမျိုးရခိုင်ဒီဒီကောင်အဲ့ဒီမှာတိုက်နှုတ်ဖြစ်ခဲ့တယ်ရန်ရုပ်မှာတောက်တက်ကစီနေတိုင်းပြည်မှာငန့်โอเคမင်းအောင်လှိုင်တာခွေးတခိုးဘာတွေပေးတယ်ဘယ်ဖုန်းကြီးကြောင်းနေဘယ်လူဆင်းရဲတွေဘယ်လူဇန်ဒန်စာတီတို့အင်္ဂလုံးထောက်ပေးပြီလေအဲလောက်ရှုပ်မှာတောက်ကျအောက်တန်းကျနေတဲ့လူစင်မပြီတာကြီးအုတ်ချုပ်နေတာကိုအာနာပြန်သိမ့်ဖို့ကျွန်တော်ပြောနေရှင်းရနော်မင်းတို့ထပ်ပေါက်ဟာဒီကောင်တွေကိုသိမ့်လိုက်မှာမင်းတို့စစ်တပ်ထပ်ပေါက်ရှိမယ်လို့ကျွန်တော်ပြောနေကဲနော်ဆရာအနေနဲ့ဒါအစုံလမ်းမယ်လားညီမစစ်တပ်ကိုအကြံပေးနေတယ်အကြံပေးတယ်သိနေကောင်တစ်ခုပဲတတိထားစောက်ယူမထားနိုင်မကြိုက်စောက်ယူတွေအာနာမယူနဲ့တခိုးတွေအာနာမယူနဲ့ဖာကောင်းတွေဂျပိုးတွေလမ်းပေးရကောင်တွေအာနာမယူနဲ့ဒါကိုပြောတာအာနာဆိုတာတကယ်တက်သိပြီးတော့နားလည်ပြီးတော့တီလာရှိတဲ့သူတွေယူကြပါโอเคဒါလေးကတော့ဆရာကူရှယ်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီညနေမှာတော့သတင်းအစုံပေါ့နော်ကျွန်တော်တင်ဆက်ပေးခဲ့တာဖြစ်ပါတယ်နော်အားလုံးပဲစိတ်ချနေကြမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့အစဆုံးကြည့်ပြီးတာလဲ2ပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်နေ့ကျမှပဲပြန်ပြီးတော့တွေ့ကြမယ်နော်